စစ်တွေထောင်တိုင်းကနိုင်ငံရေးကျင်းသားတူဦးဖြစ်သူကိုတန်းတင်ခေါ်ကြီးတန်းဟာဂျမားရေးဆိုးဝါးနေတယ်လို့ဒီကနေ့သူ့မိသားစုကပြောပါတယ်။ဟုတ်ပါအစာရင်ကျိုးတော့ပေါ်တာစစ်တွေထောင်ပါ။ဟိုကအကြောင်းကြားတော့အကြောင်းသိတာပါဗျ။အဲနိုင်ငံရေးမိသားစုဝင်နေရပဲတယောက်တော့အကြောင်းကြားလိုက်တာပါ။စစ်တွေထောင်ထဲမှာအကျဉ်းချခံနေရတယ်ကိုတန်းတင်ခေါ်ကြီးတန်းဆိုလို့ရှိရင်ဒီသူ့အစာရေးသွေးကြောပေါက်တယ်လို့ကျွန်တော်တို့ကြားရပါတယ်။ဒါကပြီးခဲ့တဲ့ဘက်ကဖြစ်တာပါ။အခုတော့စစ်တွေဈေးရုပ်ကိုတင်ထားတယ်လို့သိရပါတယ်။ကျွန်တော်တို့နောက်ဆုံးအချိန်နေသိရတာကတော့သူက grade 4လုံးလောက်သွင်းထားရတယ်။နောက်တစ်ခါသွေး5လုံးလောက်သွင်းထားရတယ်လို့ကျွန်တော်တို့သိရပါတယ်။ဆိုတော့သူ့မိသားစုကတော့ဟိုဒီနေ့မနေ့ပဲဒီကိုသားနေစီကိုလိုက်သွားတယ်လို့ကျွန်တော်ကြားရပါတယ်။ကိုတန်းတင်ခေါ်ကြီးတန်းဟာကိုမင်းကိုနိုင်ကိုကိုကြီးတို့ဦးဆောင်တဲ့88မျိုးဆက်ចောင်းသားများအဖွဲ့ကအဖွဲ့ဝင်တူပါ။စစ်တွေထောင်ထဲကကိုတန်းတင်လို့ပဲမြမပြည်အချင်းတောင်အသီးသီးရောက်နိုင်ငံရေးကျင်းသားတော်တော်များများဟာလဲကျမကြီးတွေစိုးနေကြတယ်လို့ဆိုပါတယ်အတော်ကျမကြီးနေကျမကြီးမကောင်းတယ်နိုင်ငံရေးကျင်းသားဟာ155ဦးရှိပါတယ်ဆိုတော့အခုလောလောဆယ်ဆိုလို့ရှိရင်တော့ဒီကျွန်တော်ခန်းကြီးတောင်မှာကိုထင်းကျော်ဆိုလို့ရှိရင်ဒီစီယောစီယောဂါဖြစ်နေရယ်စီတိတ်ယောဂါဖြစ်နေရယ်ကျွန်တော်သိရတယ်နောက်တော့ကိုနေမျိုးစင်ဆိုလို့ရှိရင်လည်းမကြသေးခင်မှာဖန်ခံရတဲ့ဘူကြီးဟောက်ပေါ့လေဆိုတော့သူဟာဆိုလို့ရှိရင်ရုံးတော်မထုံနိုင်တဲ့အခြေအနေမျိုးတိရုံးတော်မထွက်နိုင်တဲ့အခြေအနေမျိုးတိဟိုယောဂဝေဒနာခံစားနေရတယ်လို့သိရပါတယ်အခုဆိုရင်အချင်းတော်တီတီမာနိုင်ငံရေးကျင်းသား1994ဦးကြန့်ရှိနေစေဖြစ်ပါတယ်ကျွန်တော်မောင်တူပါဟုတ်ကဲ့အဓိကကတော့ဥမာဒီကိုတန်းတွေကိုကြီးသားဆိုလို့ရှိရင်ဒီမိသားစုနဲ့ဟိုအမတန်ဝေးတဲ့ဒီစစ်တွေထောင်ကိုပုတ်ထားတယ်ပေါ့ဆိုတော့ကကြတော့သူ့မိသားစုကဒီမနေ့တည်းကလိုက်ဖို့စူးစမ်းပေမဲ့လို့လေရာသီဥတုအချိန်နေကြောင်းလေရင်မထွက်နိုင်ဘူးမထွက်နိုင်တော့မလိုက်ရဘူးဆိုလိုတာကအဲ့လိုဝေးလာခေါင်းတည်တဲ့ဒေသတွေကိုထောင်တွေကိုပုတ်ထားတဲ့အခါကျတော့ဟိုမိသားစုအနေနဲ့တော်ယုံနဲ့ဒီကိုယ့်ရဲ့မိသားစုတွေကိုသွားတွေ့ဖို့ဆိုတာအပင်တခက်ခဲပါတယ်ဆိုတော့တကယ်တော့ဒါမိသားစုနဲ့အနည်းဆုံးအချင်းထောင်မှာနိုင်ငံရေးအချင်းသားတွေအချင်းသားတွေကိုထားရမယ့်အခြေအနေမျိုးပါအဲ့လိုမျိုးအစီအစဉ်ရှိရှိနဲ့ဒီလိုနေဝေးအချင်းတော်တွေကိုပို့ထားတယ်ဆိုတာကတော့မိသားစုတွေပါပို့ပြီးတော့ဒုက္ခရောက်စီတယ်လို့ပြောကြပါတယ်